အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေကြောက်ကြောက်ကရှိသူများထူလိုက်နိုင်တဲ့အကြောင်းအရာများနဲ့ကြောက်ကသမားများမဖြစ်မနေသိထားသင့်တဲ့အစားအသောက်များအကြောင်းကိုတင်ဆက်ပေးခြင်းပါတယ်ကြောက်ကရောဂါဖြစ်တဲ့လူနာတွေအားတခြားလူနာတွေနဲ့မတူပါဘူးဒါကြောင့်အစားအသောက်စားတဲ့အခါသိထားမဲ့အချက်တွေအများကြီးရှိပါတယ်ကယ်လိုရီပမာဏအသားဓာတ်ကစီဓာတ်အဆီဓာတ်အခြားအာဟာရတွေကိုဖျက်ဖျက်တာရရှိပြီးစားသွက်တဲ့အချိန်အစားမှန်ကန်ဖို့လည်းလိုပါသေးတယ်ကြောက်ကရှိသူများအသားဓာတ်စားတဲ့အခါကြောက်ကစိမ့်မဲ့လူများတွေဆိုရင်ကြောက်ကမစိမ့်ခင်မှာအသားဓာတ်ကိုရှော့စားပေးရပါမယ်။30သားလောက်တော့စားလို့ရပါတယ်။ကြောက်ကစိမ့်ပြီးရင်တော့အသားဓာတ်ကိုအနည်းဆုံး20သားစားပေးရပါမယ်။ကြောက်ကစားတော့ကုသမှုလုပ်ပြီးပြီးရင်တော့ပုံမှန်တိုင်းစားလို့ရပါပြီ။အသားဓာတ်30သားစားဖို့ဆိုတာလက်တွေမှာတော့လူများတွေကလုံးဝမစားနိုင်တဲ့အတွက်အသားဓာတ်အပြင်ကြောက်ကဘဝစားပေးရပါမယ်။ကြောက်ကမစိမ့်ခင်မှာတဲ့ကိုကြောက်ကနှလုံးစားပေးနိုင်ပြီးကြောက်ကစိမ့်ပြီးရင်တော့ကြောက်ကလေးလုံးစားပေးရမှာပါ။ကျောက်လေးလုံးစားတဲ့အခါတလုံးကိုတော့အကာနဲ့နှစ်နှမျိုးလုံးစားပေးပြီးကြံသုံးလုံးကိုတော့အကာပဲစားပေးပါတခြားတဲ့တွေနဲ့ရှင်အသားဓာတ်ကကြောက်ကက်လုံနာအတွက်အရေးကြီးပါတယ်ဒါပေမဲ့အသားဓာတ်များကြီးစားမိရင်လည်းယူရီးယားနဲ့ကရီယာတင်းတက်များသွားတာမျိုးဖြစ်တတ်ပါတယ်ခရီယာတင်းတက်ပြန်ကျဖို့ကတော့ကြောက်ပြုံသီးစားပေးရပါမယ်ကြောက်ပြုံသီးအပြင်သခွားသီးနဲ့ဘူးသီးလည်းစားလို့ရပါတယ်ဒါကြောင့်ကြောက်ကက်ယောဂဝိညာဉ်ရှင်များအနေနဲ့အသားဓာတ်ရရှိအောင်စားတဲ့အခါကြောက်ပြုံသီးဘူးသီးစားတော့ရင်ရောချက်ပြီးစားပေးသင့်ပါတယ်အစင်းမြင့်အသားဓာတ်ရရှိနိုင်မဲ့အသားတွေကတော့ကြက်သားစိတ်သားအမဲသားငရက်ငရှင့်ငပူတင်ငပုံသားငချင်းတီလာဗီယားငါပစုံတုတ်စတာတွေဖြစ်ပါတယ်ထမင်းပေါင်မုံပေါက်စီအာလူးပြုတ်ကွေးကာအုပ်ပဲပြုတ်ဗီယားကျော်လုံးနေတဲ့ချင်းကလည်းအသားဓာတ်ရနိုင်တဲ့အတွက်အဲ့ဒီအစားအစာတွေကိုစားပေးနိုင်ပါတယ်တကယ်လို့ထမင်းမစားနိုင်ဘူးဆိုရင်ပေါင်မုံစားပေးရင်အဆင်ပြေပါတယ်ကြောက်ကယောဂသမားတွေအတွက်အစီဓာတ်ကတော့မဖြစ်မနေလိုအပ်တာကြောင့်စားပေးရပါမယ်ဒါပေမဲ့အများကြီးစားဖို့တော့မလိုပါဘူးအစီဓာတ်ကိုစားတဲ့နေရာမှာကောင်းတဲ့အစီတွေဖြစ်တဲ့အပြေးဝါးစီကိုစားပေးနိုင်ပါတယ်။အပြေးဝါးစီဆိုတာကတန်လွင်စီ၊ဟင်းသီးရွက်စီကိုပြောတာပါ။ပိုတက်ဆီယမ်ကကြောက်ကက်အပြင်နှလုံးရဲ့လုပ်ငန်းလုံးဆောင်တာတွေအတွက်ပါအရေးကြီးတဲ့တလမျိုးဖြစ်ပါတယ်။ပိုတက်ဆီယမ်တွေသူ့ထဲမှာမြင်မားနေတဲ့အခါနှလုံးရက်တော်တာမျိုးဖြစ်တတ်ပြီးသက်ဆုံးရှုံးနိုင်တာကြောင့်အကန့်အသတ်နဲ့စားဖို့လိုပါတယ်။ဟင်းသီးရွက်တော်တော်များမှာပိုတက်ဆီယမ်ဓာတ်တွေပါဝင်တာကြောင့်ရွေးချယ်စားတောက်ပေးရပါမယ်။ကြောက်ကက်ရောဂါဝိညာဉ်ရှင်တွေအဓိကစားသုံးနိုင်မှုပိုတက်ဆီယမ်ပါဝင်မှုနည်းတဲ့အစားအစာတွေကတော့ခင်းသီး၊ဘူးသီး၊မရုပ်ပွသီး၊သခွားသီး၊ကြောက်ဖြုံသီးဆောင်ဖရဲတခွားမွေးဆက်လက်ရွက်ပောက်ပင်တရုတ်မုံလာဟင်းသီးရွက်မျိုးစုံမုံလာဥစက်သွွန်မိတ်ပဲတောင်ရှည်စက်သွွန်နီတခွားဖြုတ်သီးတို့ဖြစ်ပါတယ်ပိုတက်ဆီယမ်တဲ့အသင့်နဲ့ပါဝင်ပြီးတပတ်ကို၃ချိန်တိစားတော့နိုင်တဲ့ဟင်းသီးရွက်တွေကတော့ရုံးမနေသည်တရုတ်ကော်ဖီတို့ပန်းကော်ဖီတို့တရုတ်စက်သွွန်မိတ်အကြီးတရုတ်နန်နန်ကတက်မြုပ်သီးပဲသီးရွှေဖြုံသီးပဲလိပ်ပြားတကြားပြောင်းခန်းကျင်သီးတို့ဖြစ်ပါတယ်ပိုတက်ဆီယမ်နဲ့မြန်မာစွာပါဝင်ပြီးတပတ်ကို၃ချိန်ကစားတော့နိုင်တဲ့ဟင်းသီးရွက်တွေကတော့ကိုက်လန်မုံညင်းရွက်ကော်ဖီတို့မိုအာလူမြစ်မြောက်ဥကစုံဥခန်းကျင်သည်ကြာရေမော်ကလပ်ဘဲတို့ပဲဖြစ်ပါတယ်။ကျောက်ကသမားများအဓိကရှောင်းမဲ့အစားအစာပြန်ကတော့ချောကလက်ကော်ဖီနွယ်ချိုအုံသီးနေဘဲထောဘက်ဝိုင်းအရက်စာတုဖွဲနုတကားကြီးတင်းလဲကြီးအုံကြီးတို့ဖြစ်ပါတယ်။ဒီအစားအစာတွေကတော့ပိုတက်ဆီယမ်အများပြားပါဝင်တာကြောင့်ဖြစ်နိုင်ရင်မစားတာကောင်းပါတယ်။ကျောက်ကပျက်စီးစေတဲ့အကြောင်းအရာတွေမှာသွေးတော်ရောဂါလည်းအပါအဝင်တစ်ခုဖြစ်တာကြောင့်ဆိုဒီယမ်ပါဝင်များတဲ့အစားအစာတွေကိုတတ်နိုင်တဲ့လောက်ရှောင်ပေးရပါမယ်။ဒီကစားရှော့စားဖို့ပါ။နောက်ပြီးအတင်စားနိုင်တဲ့အစားအစာတွေဖြစ်တဲ့အသားပြား၊ကြက်ဥကြောင်း၊ငါးသစ်တာ၊တက်နံအမျိုးမျိုး၊စော့ကျင်ရည်တွေကိုအတက်နိုင်ဆုံးရှောင်ပေးပါ။စားများစားတဲ့အခါရင်ငက်တာကြောင့်ရေများများတောက်မိပါတယ်။ရေတောက်များတဲ့အခါခနာကိုယ်ထဲမှာရေတက်တွေများပြီးမလိုအပ်တဲ့ရောင်ရမ်းတာတွေဖြစ်တတ်ပါတယ်။ဒါကြောင့်ကြောက်ကယောဂဝိညာဉ်ရှင်များအနေနဲ့တရက်ကိုစား850ဂရမ်ကနေ1000ဂရမ်ဒီပဲစားပေးရပါမယ်။တစ်ဖက်စုံတစ်စုံမှာစား2500ဂရမ်ပါဝင်ပါတယ်။ဒီတော့စားကိုတစ်ဖက်စုံတစ်စုံရဲ့သုံးပုံတစ်ပုံလောက်သာရှော့ပြီးစားပေးရပါမယ်။မီဆုံတက်လို့ခေါ်တဲ့ phosphorate တက်ကိုလက်ဆံတွေကနေရရှိပြီးအဓိကနုတ်တက်ပစ္စည်းတွေကဖြစ်ပါတယ်။အခွန်မှာအဆိတ်ဆံတွေကလည်းရရှိနိုင်ပါတယ်။ phosphorate တက်ကခနာဝင်းထဲမှာများနေရင်မကောင်းသလိုနေသွားပြန်ရင်လည်းမကောင်းပါဘူး။များသွားရင်ရရနာတွေဖြစ်စေပြီး calcium တက်ကိုလည်းရောကျစေနိုင်တာကြောင့်အကျိုးတွေအားနည်းပြီးကျိုးလွယ်စေပါတယ်။ phosphorate ပါဝင်မှုများသည့်အစားအစာတွေကတော့အသည်၊ကြောက်ကက်၊ခွန်မှာအဆိတ်ဆံ၊ပုံစံကြောင့်ငါးကြောက်၊ဖျုံစစ်၊ငါးသစ်တာ၊မုံပုတ်ဆိုတာ၊နုတ်နဲ့နုတ်တက်ပစ္စည်းစတာတွေကကန့်သက်ပြီးစားရပါမယ်။ကြောက်ကယောဂဝိညာဉ်ရှင်များနေနဲ့ရေတောက်တဲ့အခါတသက်ရဆရာဝန်တွေကညွှန်ကြားထားတဲ့အတိုင်းတောက်ပေးဖို့အရေးကြီးပါတယ်။ရေပိုတော့တာမျိုးဖြစ်တဲ့အခါခနာကိုယ်ထဲမှာရေတွေအများပြားစုမိပြီးသက်ရှူရခတ်တာမျိုး၊ရောင်ရမ်းတာ၊သွေးပြည်အမြင်မာတာ၊အရေလေးချိန်တိုးလာတာစတဲ့ပြဿနာတွေကိုကြောက်ကစိနေအချိန်တော်တွင်မှာကြုံတွေ့ရတတ်ပါတယ်။ဒါကြောင့်အရေလေးချိန်တိုးမြင့်မှုကိုထိန်းထိုင်းမှဖြစ်ပြီးကြောက်ကစိချင်းကုသမှုဂျာရဲ့ကာလတွေမှာအရေလေးချိန်1ကီလိုထက်မပိုသေးရပါဘူး။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ကြောက်ကရှိသူများထူးလန့်နေတဲ့အကြောင်းအရာများနဲ့ကျောက်ကသမားများမဖြစ်မနေသိထားသင့်တဲ့အစားအသောက်များအကြောင်းပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်